ရန်ကုန်မြို့ရဲ့ရင်ကျောကျက်တဲမှုကိုတနှစ်အတွင်းရေတိုးနီးနဲ့ဖြည့်ရှင်ဖို့အဖွဲ့အစည်းအချို့နဲ့မီးပွိုင်းတွေကိုပြင်ဆင်ရမှာဖြစ်တယ်လို့မေလာစနေနေ့ကအေရှားပလာဇာဟိုတယ်မှာပြုလုပ်ခဲ့တဲ့မဟာရန်ကုန်မြို့ပြတည်ယူပို့ဆောင်ရေးစီမံကိန်းလေးလာချက်ပထမအဆင့်နောက်ဆုံးမူကျန်းပြီးစီတဲ့အတွက်ရှင်းလင်းခဲ့တဲ့ပွဲမှာဆိုင်ကာကအစိုးရအဖွဲ့ကိုအဆိုပြုခဲ့ပါတယ် ပြည်စရာမဲ့အဖွဲ့အစည်းတွေကတော့ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့အစိုးရအဖွဲ့နဲ့ရထားပို့ဆောင်ရေးလက်အောက်မှာရှိတဲ့အဖွဲ့အစည်းတွေဖြစ်တယ်လို့သိရပါတယ်။ဒါအပြင် BRT ကားစနစ်တွေနဲ့ကားပါကင်ကိစ္စရပ်တွေလမ်းစုံလမ်းကွာတွေမှာရင်ကျောကျက်တဲမှုတွေမှာလည်းရေတိုးနီးလန့်တွေနဲ့ဖြည့်ရှင်းရမယ့်ကိစ္စရပ်တွေအဖြစ်ပါဝင်တယ်လို့သိရပါတယ်။ရှင်းလင်းထုတ်ပြန်ခဲ့တဲ့မဟာရန်ကုန်မြို့ပြတည်ယူပို့ဆောင်ရေးစီမံကိန်းပထမအဆင့်နောက်ဆုံးမူကျန်းအရာ 2018년에야개사태쿠고록상도마피비로에데베장웨리고냐마아소야네니나이상연이엘로디야바레롱간타쿠피베드쿠사짱디야리방송라장디야리방송에쭈디야피라아로쿠나예전에짰데옌니뜻소레아라수라가모도인디미알라라디체오예예케소야로모도인디방모무시 အခုကမော်တော်ရင်စီးရလို့ဒီပါရောင်တိုင်းအတွက်မှာတင်းကြော်များလာဒါတစ်ချက်နောက်တစ်ခုကစီကံဒီရေစီကံကိုမလိုက်နိုင်ကြတဲ့မော်တော်ရင်ရဲ့အကြောင်းအဲ့ဒီဟာတွေကြောင့်ဒါဒီမတ်စတာပလန်နဲ့ကြက်ကားနဲ့ရေးဆွဲပြီးတော့လုပ်ငန်းကိုလုပ်ရမယ်ကြားဖြစ်တယ်ဒါဒီအကြောင်းတရားတွေကြောင့်ဒီလိုတွေဆိုအဲဒီအများပြည်သူတွေပို့ဆောင်ရေးစနစ်မှာတော့လောလောဆယ်ရောင်းတိုင်းဒေသကြီးအစိုးရအဖွဲ့ကအများပြ
누이 알아서 다 심으로 다 매입을 뼈로 봐. 대개로 저 미제가 신안에 저가 미란에 꼴레니 다시 대개로 저러 드니야 비로즈 군이 심여서 3.2 million 라고 시대로 또 강신 거 8 million 라 미시고 5.8 소라 라 미시고 아니 디자원에 꼴레니 다 하래시 고티야들하고 아단나이송구 또 강신 자비 변비하더라 7.2 million 라고 시대로 소라 8 billion 바냐 소라 라 못 그거 비드루루 자이부사 이마 လိုအပ်တဲ့အချိန်မှာလိုအပ်တဲ့ချိန်မျိုးရှိချိန်မျိုးတော်လန်နေတဲ့တော့အထက်နေဆုံးခုကမော်တော်ယင်ယင်ထင်းများနဲ့တက်ဆိုင်မထသအဖွဲ့များနဲ့နောက်ရက်ကွက်ကတောင်းရှိကြသူများနဲ့မော်တော်ယင်များစနစ်ကြပြည့်စွဲနိုင်တဲ့ကိုလိုဆိုထိမ့်သိမ်းပြီးတော့ဆောင်းရှန်ကုန်မျိုးအတွင်းရှေးလန်ကုန်းလန်ကနေခရီးသွားလာမှုတွေမှာ 73%တောအထိရှိနေပြီးလာမယ့်နှစ်20ရက်အတွင်းတန်း20ခန့်အထိရောက်ရှိလာမှာဖြစ်တာကြောင့်မဟာရန်ကုန်မြို့ပြစီမံကိန်းကို 2024ခုနှစ်ကစတင်ကဂျပန်အစိုးရအဖွဲ့တို့ပူးပေါင်းလုံဆောင်မှုစတင်ခဲ့ပြီးအဆိုပါစီမံကိန်းစုစုပေါင်းအတွက်အမေရိကန်ဒေါ်လာ25ဘီလီယံအထိရှိနိုင်တယ်လို့ဂျိုက်ကာကထုတ်ပြန်ထားပါတယ်။